ီးပါစင်စားကားတွေမှာဘယ်လိုအင်ဂျင်ကူးလန့်အမျိုးအစားကိုရွေးချယ်အသုံးပြုရမလဲ Suzuki မှ recommend ပေးထားတယ်ရေရောဆက်၍အသုံးပြုရသည့် Aster တစ်စိမ် Long Neck ကူးလန့်အစင်းရောင်ရဲ့အမျိုးအစားကိုအသုံးပြုလို့ရပါတယ်အင်ဂျင်ကူးလန့်ကိုရေနဲ့ဘယ်လိုရောဆက်ရမလဲအင်ဂျင်ကူးလန့်အရေ30ရာခိုင်နှုန်းရေ80ရာခိုင်နှုန်းလို့ကိုရောဆက်၍အသုံးပြုနိုင်ပါတယ်နိုင်ငံအလိုက်မတူညီတဲ့ပတ်ဝန်းကျင်အခြေအနေ freezing point ပေါ်မူတည်ပြီးရေရောဆက်အသုံးပြုပေးရပါတယ်။အင်ဂျင်ကူးလန့်ကိုဘယ်အချိန်မှမလဲလည်ရန်လိုအပ်ပါသလဲ။ကီလို၄တန်းခွဲပြည့်တိုင်းသို့မဟုတ်အချိန်ကာလအဖြစ်နှစ်နှစ်ပြည့်တိုင်းလဲလည်ပေးရန်လိုအပ်ပါတယ်။အင်ဂျင်ကူးလန့်အရေရှုံးနေခြင်းရှိမရှိကိုဘယ်လိုစစ်ဆေးနိုင်ပါသလဲ။အရေတူလောင်သည့်တိုင်ကြီးတွင် full and လိုအပ်မှတ်ပါရှိပါတယ်။ကူးလန့်အရေလည်းပဲသည်လို့အမတ်အောင်ကျော်နေနေပါကအင်ဂျင်အင်းနေသည့်အချိန်တွင်ကူးလန့်အရေကိုဖူအမတ်သို့ရောက်သည့်အထိဖြည့်ပါဖူအမတ်ထက်ကျော်လွန်၍ဘယ်တော့မှမဖြည့်ပါနဲ့အင်ဂျင်ကူးလန့်ကဘာတွေလှုပ်ဆောင်ပေးတာလဲကားတစ်စီးမှာအပူဆုံးစိတ်ပိုင်းဖြစ်တဲ့အင်ဂျင်အပူချိန်ကိုထိန်းပေးခြင်းအင်ဂျင်အေးခံစနစ်လမ်းကြောင်းရှိအစိတ်ပိုင်းများကိုတန်ကြီးမတက်အောင်ကာကွယ်ခြင်းတို့ကိုအင်ဂျင်ကူးလန့်ကလှုပ်ဆောင်ပေးပါတယ်အစတာတစ်စိမ့်ဖြစ်တဲ့long life coolant ကိုရေရှည်အသုံးပြုရန်အတွက် Suzuki ကထောက်ခံပေးထားပြီးနီးစရာတရားဝင်အရောင်းပြခဲ့များမှာဝယ်ယူလဲလှယ်နိုင်ပါသည်